ဒီလိုပြုလုပ်မှုကိုလက်ရှိဆိုရာကဆောင်ရွက်ဖို့ပြတ်ကွက်တာကြောင့်တက္ကသိုလ်ကျောင်းသားတမဂများကဥဆောင်ပြီးပြုလုပ်သွားမယ်လို့သိရပါတယ်။ ဒီလိုပြုလုပ်မှုကိုလက်ရှိဆိုရာကဆောင်ရွက်ဖို့ပြတ်ကွက်တာကြောင့်တက္ကသိုလ်ကျောင်းသားတမဂများကဆောင်ရွက်ရတာဖြစ်တယ်လို့တက္ကသိုလ်ကျောင်းသားတမဂများကထုတ်ပြန်ခဲ့တယ်။မမေ့တင်သောအာဇာနည်နှင့်စကိုးစုလိုင်းအတွက်ပြည်သူထံသို့ပန်ကြားချက်စာမှာဖော်ပြခဲ့ပါတယ်။အဆိုပါဆောင်ရွက်မှုကိုတက္ကသိုလ်ကျောင်းသားတမဂများကဥဆောင်ပြီးပြည်သူတွေပါဝင်ကရန်ကုန်ရှိမြို့နယ်တွေပါဝင်အခြားနယ်မြို့တွေပါဝ
အော်ဆွဲပြီးကွန်ပျူတာမဲ့လို့သိရပါတယ်အဲ့ဒီအတွက်မိဘပြည်သူတွေကလည်းပူးပေါင်းပါဝင်ကြဖို့တက္ကသိုလ်ကျောင်းသားသမဂ္ဂများကတိုက်တွန်းနှိုးဆော်ထားပါတယ်အခုလိုအာဇာနည်နဲ့ကွန်ပျူအော်ဆွဲခြင်းပြုလုပ်ဖို့အတွက်ဆောင်ရွက်ရတဲ့ပတ်သက်ပြီးတက္ကသိုလ်ကျောင်းသားသမဂ္ဂများအဖွဲ့ဝင်အချို့ကလည်းအခုလိုပြောပြခဲ့ပါတယ် ဒီကြောင့်ကျွန်တော်ကစငိုင်းနေကနေစငိုင်းနေကတမနာနာမည်နဲ့ပေါ့တမနာဦးသိန်းစင်နာမည်နဲ့ကျွန်တော်ကတမနာရုံကျွန်တော်လိမ်မှုပြီးတော့ကျွန်တော်စာတင်ထားပါတယ်မိတ္တာရက်ခံထားပါတယ်မိတ္တာရက်ခံတာတောင်းကျွန်တော်ထုတ်ပြန်ထားတယ်ထုတ်ပြန်ပြီးတော့အဲ့မိတ္တာရက်ခံစာအရာကျွန်တော်တို့ကအစိုးရတမနာနဲ့တော့ကအစိုးရကဒီနေ့69မြောက်အာဇာနည်နေ့မှာပြန်ပြီးတော့ တောင်းယူပြီးပါအော်ဆွေးညင်ခံတော့ပြည်သူလူတွေကဒါလေးလူသားအောင်အလူလားဆောင်ဆန်တာတွေဖြစ်နေတယ်ဒါအော်ဆွေးပေါ့အဲ့ဒါပြန်ပြီးတော့တောင်းယူပြီးပါဆိုတော့ကျွန်တော်မိတ္တာရက်ခံတယ်အဲ့တော့ဒီနေ့ဒီမိတ္တာရက်ခံချက်ကဘာမှအကြောင်းမပြောင်းနေတဲ့ဘာမှလည်းအစိုးရထုတ်ပြန်နေမှရှိတဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့ရဲ့ရည်မှန်းထားတဲ့အကြောင်းကျောင်းသားရဲ့ကျွန်တော်တို့ပြည်သူရဲ့ပူးပေါင်းပ
စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်ရှိမြို့နယ်ချို့မှာပါပြုလုပ်ဖို့စီစဉ်ထားတယ်လို့သိရပါဗျာ။